ဟုတ်ကဲ့ဒီဂျွန်လ3ရက်နေ့မှာဗောနော်မင်းကင်းမြို့နယ်မတော်ကြီးရွာမှာဗောနော်ပကဖအမျိုးသမီးတဦးရဲ့မင်္ဂလာဆောင်မှာဗောနော်စစ်ကောင်စီရဲ့လေရင်ကပေါင်900ဘုံနှလုံးကျဲလို့ဗောနော်လူ40ကျော်ထိခိုက်သွားတယ်ဆိုတဲ့သတင်းလေးဗောနော်ကျွန်တော်တင်ဆက်ပေးချင်မှာဖြစ်ပါတယ်เนาะအဲ့တော့ဒီသတင်းလေးရဘယ်လိုလဲဆိုတော့ကျွန်တော်အစအဆုံးသွားပြီးမှရီရှင်လို့ကြည်လာအောင်เนาะတိုင်းကလေးခရိုင်မင်းကင်းမြို့နယ်မတော်ရွာမှာပြုလုပ်နေတဲ့ပကဖအဖွဲ့ဝင်အမျိုးသမီးတဦးရဲ့မင်္ဂလာဆောင်ကိုစစ်ကောင်စီကဂျွန်လ3ရက်နေ့မနက် 8:15 ဝန်းကျင်မှာလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာပါဘုံကျဲတိုက်ခိုက်တာကြောင့်ကနဦးရုပ်လောင်20တွေ့ရှိထားပြီးတန်ရာရသူ26ဦးထိရှိနေပါတယ်နောက်ထပ်ရုပ်လောင်တွေထပ်မံရှာဖွေနေပြီးအတိအကျကိုတော့အတိမပြုနိုင်နေပါဘူးချင်းတွေကတော့တော်တော်ဆူဆူရွားရွားဖြစ်သွားပါတယ်ဗျ။ဒီတရက်ဒီပတ်တဖတ်တွေကမပါဘူးကမင်္ဂလာဆောင်ခန်းသားမှာအပြင်းလေးမှာပြစ်ခတ်ခံရတယ်၊ဘုံချခံရတယ်ဗျ။ရှင်းအောင်ရှင်းအောင်ချတော့။ဓာဥကတက်ခဲ့တာလား၊ကလေးကတက်ခဲ့တာလားမသိဘူးဗျ။တောင်ဘက်ကနေဒီမှာတက်လာတာ။ဒီလေးကမနေနဲ့ရတော့မပြောက်ဘူးဗျ။ခန်းသားကတော့ဂျက်ဖိုက်တာလိုပဲကျွန်တော်တို့ကခန်းသားနာ။ဒီဆုံးသူပြည့်နေနေတော့လောလောနဲ့ကျွန်တော်တို့ကမင်းကနေဒီမှာလက်မချင်းနဲ့လန့်ပြစ်နေတော့အလောင်းတွေကအကုန်တိကျမကောက်ရသေးဘူးဗျ။ရှင်းပြထားတဲ့အနေထားရတော့20တော့အလောင်းပြည့်နေပြီ။ဒဏ်ရာလည်းကျွန်တော်တို့ပြည့်ရှိတဲ့လူဦးတင်ရစီ26လောက်တော့ရှိနေပြီနောက်ထပ်လည်းခက်တူတော်များနော်ဒီကလေးရပြဒီကပတ်ကပ်ပါတင်းတင်းရှိနေတာဒီဥစ္စာကဒါဒီ PM ပတ်ကပ်ဖို့မရလို့မဟုတ်ပါဘူးတင်းတင်းချောင်းမှုကျွန်တော်တို့ကတော့အဲ့လိုပဲချထားတာစစ်ကောင်စီလေရင်ကကျဲချလိုက်တဲ့ဘုံဟာမင်္ဂလာဆောင်မန်ချက်တဲ့ကိုကြားခဲ့တာကြောင့်ထိခိုက်တိုက်ဆုံးဒဏ်ရာရသူများခဲ့ပြီးဘယ်သူဘယ်ဝါတွေဖြစ်တယ်ဆိုတာကိုအတိမပြုနိုင်သေးပါဘူး။အကျဉ်းချက်ပေါ်ကပြည်သူတွေလူလူလူဝဲခင်းတဲ့ဒီကောင်ချက်ဖက်ကတော့တွေ့တာ။ဟုတ်ကဲ့ဆိုကျွန်တော်အဲ့လောင်းနေတော့ရောက်နေပါပြီဗျ။ဒီမောင်ကြီးအပြက်ကြီးတွေ့တယ်ဗျ။ဒါရာရာကပြေဝဖို့နေပြီဗျ။ဒီမောင်လုံးလုံးနေလို့ဆိုပြီးမှနောက်တစ်ပတ်မှတစ်ခါပြန်ပြီးဆက်ပါကြအောင်။လန်ဒန်ကတော်လန်ရေးစပိုင်းကလေးကမင်းကင်းမြို့နယ် PDF တွေကချင်းတွင်းမြို့တခြားစစ်ကောင်စီရဲ့ရင်တွေကိုကြားဖြတ်တိုက်ခိုက်တာတွေဇက်တိုက်ပြုလုပ်ခဲ့တာပါစစ်ကောင်စီကလည်းရေလန်းခီးအုံပြုနိုင်မှုအတွက်မြေကံပေးခြေရွာတွေကိုအချိန်ချင်းဝင်ရောက်ပစ်ခတ်မိရှုပ်ပြီးနယ်မြေထိန်းချုပ်ဖို့ကြိုးစားခဲ့ပါတယ်ရဖိုက်တာနဲ့လာပြီးမှပြောကြရတော့ပေါ့900ဘုံကိုပြောပါတယ်မန်တက်ပေါ်တဲ့တဲ့ကိုကြားပြီးမှပေးတာပါတေဆုံးတာကတော့ဘယ်သူဘဝရရတော့ခွဲခြားလို့မရလေသူကလေငါပြန်ပြန်ဝဲနေတော့တိတိကျကျမစစ်သေးရသေးဘူးပေါ့အမားတို့တော့မှအင်ဂျင်နီယာတုံးတဲ့ရှိပါတယ်ကျွန်တော်ဆိုတော့နော်ခွဲခြားသူကပြည်သူတွေကိုရန်သူတွေကိုတတ်မှတ်ပြီးမှသူကလုံနေတာလားဒါမျိုးနိုင်ကျင့်နေတာလားမင်းအောင်လိုင်းကိုလူသားမသားချင်းကိုခွဲတတ်တယ်တတ်ချင်းနေတော့လားသူကမအားဘွားလားဒါနဲ့လည်းမောပြရတယ်မအားကသူ့ပတ်မှာမဟုတ်ဘူးကမအားကလူမျိုးတုံးလို့နေမသားဘူးလူမျိုးကိုပြတ်သွားပြီမအားအဲ့နဲ့ခလေးပေါက်စနာလေးတွေကိုဘာတွေကိုသတင်းတွေလိုက်အကုန်လုံးလိုက်နေကြတော့လူပြည်သူတွေကတောက်တောက်လန့်လန့်နဲ့အကုန်လုံးဖွက်ပြေးကုန်ကြပြီအမားတို့လည်းတကက်ရေးဦးတပ်ဖြစ်ကိုပြန်ပြေးတော့လားလေရင်ကတက်ဆော်ဝဲနေရတယ်သူတို့စစ်ကောင်စီဝါရဖြန့်လူမှုကွန်ရက်ဆိုင်မနာတွေမှာတော့မင်္ဂလာပွဲကိုတက်ရောက်နေတဲ့ဒေသတွေ NUG တာဝန်ခံတွေအပါအဝင်ပကဖပါဖဖွဲ့ဝင်အများအပြားတည်ဆုံခဲ့တယ်လို့យေတာနေကြပေမဲ့ GBB ကတည်ကြအကြည့်မပြုနိုင်သေးပါဘူး2021 February ကနေ2024 April အထိ3နှစ်ကျော်ကာလအတွင်းနောက်မြောက်ပိုင်းစစ်ဒေသချင်းပြည်နယ်စကိုင်းနယ်မကွေးတိုင်းတို့မှာစုစုပေါင်း၄ချောင်းတက်ခိုက်ခံရမှု824ကြိမ်အထိရှိခဲ့ပါတယ်ချင်းကဲဒါကတော့ဒီမနက်မှာပေါ့နော်လေနဲ့တိုက်ခတ်ခဲ့တဲ့ဒရင်လေးပဲဖြစ်ပါတယ်เนาะတော်တော်လေးကိုအချိန်လေးစိုးပါတယ်เนาะအဲ့တော့ဒီတော်လိုင်းအဖွဲ့တွေတော့အများကြီးမပါဘူးပေါ့เนาะဒီမင်္ဂလာဆောင်ရိုးရိုးမင်္ဂလာဆောင်ပွဲကိုလေဘုံကျဲသွားတာပေါ့เนาะဟုတ်ပြီအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ရဲဘော်ရှန်လင်းပြောထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ရီရှင်လုပ်ကြည့်လိုက်အောင်เนาะအလုံးမဲမင်္ဂလာပါရဲဘော်ရှန်လင်းမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့ဇွန်လ3ရက်နေ့ပေါ့ဗျာမြန်မာနိုင်ငံရဲ့ဖြစ်ရဆိုးကြီးနှစ်ခုကိုကျွန်တော်တို့ကြားသိခဲ့ရအဲ့တော့ကျွန်တော်တို့ဒီစိတ်နဲ့ဒီဟာဒီသတင်းတွေကိုကြားပြီးတော့ဒီစိတ်နဲ့ပဲကျွန်တော်တို့ထမင်းစားရင်တော့မှကျွန်တော်တို့စားမဝင်တော့ဘာဖြစ်လို့လဲဆိုတော့ရခိုင်ပြည်မှာထမင်းမစားရပါနဲ့လမ်းပေါ်မှာတညာလုံးလမ်းပေါ်မှာပဲအဲ့တနေခင်းလုံးလမ်းပေါ်မှာပဲနေကလေးရောအဖိုးဖွားတွေရောရတပီသူတွေကိုထမင်းမကြွေးခဲ့တဲ့ဖြစ်ရတွေကိုကျွန်တော်တို့မျိုးလုံးနဲ့မှမြင်အောင်ရင်းနဲ့ကျွန်တော်တို့ထမင်းစားခြင်းနဲ့ကျွန်တော်တို့မလုံးမဘူးညုံကြဆိုတော့ကျွန်တော်ပြောချင်တာကတော့ခမည်းတော်ကိုရခိုင်ပြန်တော့ရင်အတန်မထွက်နဲ့တော့ခင်ဗျားတို့အတန်မထွက်နေ။ကဲပြောပြီနော်။ရခိုင်ကရှင်းတယ်ရခိုင်ကလောက်မှာရခိုင်ပြည်နယ်တွင်းမှာရှိတယ်စစ်ကောင်စီမှန်မြ။ခွေးလို့ဝတ်လို့ဖြစ်ရတယ်။ကျွန်တော်ဒီကနေ့အိုက်စကောက်ခိုင်မှာပြောရတယ်။ဆိုတော့ဘုကြောင့်ထုံးမြန်နိုင်ကလည်းပဲသူရန်အသေးပေါက်သွားတယ်။ပြီးတော့ရခိုင်ပြည်သူတွေကလည်းရန်အသေးနာသွားတယ်။ကဲလူမျိုးရနော်။ဒီသတင်းတွေကလက်ရှိမြန်မာနိုင်ငံအတွင်းကနေပြီးတော့ကဘာအထိပါရောက်နေတယ်။ကဘာရဲ့အတန်ကဘာလဲဆိုတာလည်းကျွန်တော်ပြောပြပေးသွားပါကဘာကြီးပေါ့ကဘာကြီးအထက်ဆိုတော့နောက်ထပ်ဒရင်တပုတ်ကလည်းပဲကျွန်တော်ရဲဘော်တွေနဲ့ကျွန်တော်ရဲ့ညီကိုတွေကိုကျွန်တော်ပွန့်ပွန့်လေးလေးတဲ့လေးပဲပြောပြရစေကျွန်တော်ရဲ့မိပါတယ်မင်းတို့တော်တော်အတုံးမကြဘူးလေဆိုတော့မင်္ဂလာဆောင်ခန်းသားကိုဂျပန်စစ်ကောင်စီတပ်ဖွဲ့ဝင်တွေကပေါ့900ဘုံနဲ့
ဘုံဒီနှလုံးတဲ့ယူတက်တက်ကြီးကိုကျဲချသွားတယ်အဲ့ဒီမကျဲချခင်မှာကင်းတော့လေရင်အဲ့ဒီညကပြန်သွားတယ်ဆိုတော့ကျဲချတဲ့အချိန်ကလည်းမင်္ဂလာဆောင်အားလုံးစားတော့နေတဲ့အချိန်တော်တော်ဆိုးနော်မင်းတို့တော်တော်အတော်မကြမင်းတို့ကိုကိုမကောက်ဝဲနိုင်ဘဲနဲ့ပြည်သူကိုမင်းတို့ဘလို့ကောက်ဝဲမလဲကျွန်တော်ပြောတာရှင်းရှင်းလေးပဲကျွန်တော်ဒီနေ့တော့ကျွန်တော်စကားလေးနည်းနည်းလေးကျွန်တော်ပြောခွင့်ပြုပါကျွန်တော်ရဲ့မိဘတွေရောရဲဘက်တွေခနာကိုကိုတစားစီလိုက်ကောက်နေရတဲ့အချိန်ကြီးဆိုတော့ဒီအချိန်လေးဖြစ်အောင်ဘသူဖန်တီးခဲ့လဲဒီလိုမျိုးဖြစ်တဲ့ကကျွန်တော်အရှိတမှာတိမ်ပန်များစွာဖြစ်ခဲ့ပြီးပြီဒါတွေကိုကျွန်တော်တို့ရင်ပတ်နဲ့နာကျွန်တော်တို့ခံစားစမ်းပါကျွန်တော်ရဲပေါ်တယ်ဒါကိုမမိပါနဲ့မပျော်လိုက်ပါနဲ့မင်းမဆောင်ရမယ့်အချိန်လားဒီအချိန်ကကျွန်တော်လို့ပြောတော့အချို့ကျွန်တော်ကိုတမျိုးမြင်မယ်ညီမစီကျွန်တော်ပြောမယ်ဆိုတော့ဒီအချိန်ကမင်္ဂလာဆောင်ရမယ့်အချိန်ကဒီအချိန်က happy birthday လုပ်ရမယ့်အချိန်ကဒီအချိန်ကပျော်ပွဲရှင်ဝင်လုပ်ရမယ့်အချိန်ကကျွန်တော်တို့လုံးလို့ရတယ်တတိမောမွားလေးတွေဒါတွေကိုကျွန်တော်ပြောပြပေးသွားပါမယ်ခင်ဗျာအဲကြောင့်ကျွန်တော်ရဲ့ video ကိုအဆုံးထိ like ပါကြည့်ရှုဖို့ကျွန်တော်ဖိတ်ခေါ်လိုက်ပါတယ်ဆိုတော့လက်ရှိရခိုင်ရိုဟင်ဂျာအရေးကကျွန်တော်တို့နိုင်ငံအရေးနဲ့ကျွန်တော်တို့သက်ဆိုင်နေပါတယ်ရခိုင်ကိုသူတို့အရန်ကြောက်တယ်ဆိုတာကျွန်တော်ပြောပြီးသားဆိုတော့ဒီအကြောက်တရားချောင်းမယ်သူတို့ကအကြောက်တရားနဲ့ပြန်ချင်းချောက်ဒါကလည်းသူတို့လုံးမဲ့လို့ပြီးတော့လူမျိုးတုံးတက်ပြတ်မှုဆိုတာသူများတွေပြောရင်တော့လွယ်လွယ်လေးဗျဒါပေမဲ့တကယ်ဖြစ်နေတာမြန်မာနိုင်ငံတွင်းမှာချိန်ပြန်များစွာဖြစ်နေတာဆိုတော့ရိုဟင်ဂျာတွေကိုမသိရင်ကဘာကြီးကမသိဘူးလားရိုဟင်ဂျာတွေကိုဒီလူမျိုးတုံးတက်ပြတ်မှုဒီလူသက်ပွဲကြီးမှာရိုဟင်ဂျာတွေမပါရင်ကဘာကြီးကရေးမယူဘူးလားအဲ့လိုဖြစ်နေနော်ဆိုတော့ဒါကစိတ်ဝင်စားဖို့ကောင်းနေတယ်အဲ့တော့ကျွန်တော်ကအမေရိကန်ရဲ့တန်ဆုံးရဲ့အတန်ထွက်လာတဲ့ဇာတ်တစ်ခုကိုကျွန်တော်ဒီနေ့ပြန်ပြောပြတာဆိုတော့ဒီတည်ဆုံးမှုတွေကျွန်တော်မှာရိုဟင်ဂျာဘယ်နှယောက်ပါလဲမွတ်စလင်ဘယ်နှယောက်ပါလဲမိသားစုတွေဘယ်နှယောက်ပါလဲကလေးတွေဘယ်နှယောက်ပါလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဒီနေ့တွေ့လိုက်ရတော့တော်တော်စိတ်မကောင်းဖြစ်သွားတယ်ဗျဆိုတော့ကျွန်တော်တို့နိုင်ငံရဲ့ Federal နဲ့ကျွန်တော်ရဲ့နိုင်ငံရဲ့ Democracy ကကျွန်တော်တို့ပဲတွားရဖယ်မယ်လို့ကျွန်တော်အချိန်ပန်များစွာပြောခဲ့ပြီးသားပါကျွန်တော်ယူပါတယ်ဆိုတော့မိမိတို့အိမ်ကိုရောက်လာမှာမိမိတို့မြို့ကိုရောက်လာမှာမိမိတို့ထမင်းဝိုင်းကိုတနက်ဖောက်တန်တွေနဲ့ချမ်ပတ်စစ်ခွေးတွေဝင်လာမှာမိမိတို့ကိုထိမှာမဟုတ်ဘူးရောက်လာမှာအချိန်နဲ့ရောက်လာမှာဆိုတော့အခြားသောသတင်းချင်းမြစ်တွေကိုကျွန်တော်ရဲ့မိဘတွေသိရှိပြီးသားပါဆိုတော့ကျွန်တော်ကတော့ဒီနောက်ထပ်သတင်းတွေပေါ့ဗျာကျွန်တော်မိဘတွေဒါပေါ့သတင်းမမှုတဲ့သတင်းတွေကိုကျွန်တော်ပြောချင်တာပါဆိုတော့လက်ရှိစစ်တွေကိုလည်းပဲချမ်ပတ်စစ်ကောင်စီတပ်ဖွဲ့ဝင်အရာပိတ်ထားပါဆိုတော့ဒါကိုလည်းသူကတင်းတင်းကြပ်ဆောင်ရနေတယ်ပြီးတော့စစ်ထွေမြို့ပြင်ပတ်တွေမှာလည်းပဲအချို့နေရာတော်တော်များများမှာမြေမြုပ်မိုင်းတွေဖောင်လာပါတယ်ဆိုတော့မြေမြုပ်မိုင်းအန်ဒီကဘသူထိတာလဲစစ်သားပြည်သူတွေပဲထိတာဟုတ်တယ်ဆိုတော့စစ်သားပြည်သူတွေတော်တော်လေးကိုစိုးရင်စရာကောင်းနေပါတယ်ဆိုတော့အဲ့ဒီစစ်ထွေမှာနေတဲ့စစ်သားပြည်သူကလည်းပဲအချို့ရန်ကုန်ကိုစစ်ပေးရှောင်သေးတယ်ဗျာဆိုတော့မြန်မာနိုင်ငံတိုင်းနိုင်ငံသုံးကိုစစ်ခွေးမိတ်စာတွေကအာဏာသိမ်းထားတာကျွန်တော်ရပြီးပါတယ်ဆိုတော့ရန်ကုန်ကိုစပေးဆောင်ထွက်သွားကြတဲ့လူတွေကိုကျွန်တော်ကြားအောင်ကျွန်တော်ပြောတာပါဟုတ်ပြီရန်ကုန်ကိုစပေးဆောင်ဖို့ထွက်သွားတော့ရန်ကုန်ကပါလဲလွမြောက်နေပြီလားမြန်မာနိုင်ငံတနိုင်ငံလုံးဘယ်နေရာမှာလွမြောက်နေပြီမရှိဘူးဆိုတာကျွန်တော်မနေ့ကလည်းပြောတယ်အရင်ချိန်ဖန်များဆိုလည်းကျွန်တော်ပြောခဲ့ပြီးသားပါဆိုတော့ချို့ကလွမြောက်နေပြီလွမြောက်နေပြီလို့လူမျိုးကိုရဲ့ဆွဲကွန်ရက်တွေမှာပြောဆိုနေတာရှိတယ်ချို့ကလွမြောက်နေပြီရောက်နေပြီဆိုတော့ကျွန်တော်ကအယမ်းအော်တယ်ဘယ်နေရာလဲပြကျွန်တော်လွမြောက်နေပြီပြဘာဖြစ်လို့လဲကျွန်တော်တို့မှလိုအပ်ချက်တွေအများကြီးရှိတယ်လက်ရှိဒေချောင်းရဲ့ကာကွယ်ရေးစနစ်တွေပြောအချားတော်တဲ့ကောင်ဖွဲ့စည်းအမြောင်းများတဲ့သဘောထားမတူညီမှုတွေဒါတွေကိုကျွန်တော်ကပြောတာဒီကြားတဲ့အချင်းချင်းဒါပြိပကဖြစ်နေတဲ့အကြောင်းအရာတွေလည်းအများကြီးရှိပါသေးတယ်ဆိုတော့လူမျိုးနေမြေကကျွန်တော်တို့မြန်မာနိုင်ငံမှာမရှိဘူးဆိုတော့လူမျိုးမယ်ဆိုပြီးတော့တိုင်းတစ်ပါးကိုထွက်သွားတယ်ဆိုအောင်တော့ကျွန်တော်တို့ရဲ့ဇာတိချက်ကျွေကျွန်တော်တို့ချက်တည်ကျွန်တော်တို့ရဲ့ဘယ်လိုပြောမလဲဗျာခုနကဇာတိချက်ကျွေကျွန်တော်တို့မွေးတဲ့အချိန်မှာကျွန်တော်တို့ရဲ့ချက်ကလေးကိုမြန်မာနိုင်ငံမှာမြေမြုပ်ခဲ့တာနော်ဆိုတော့ဘယ်နေရာမှာလူမျိုးနေမြေမရှိဘူးဆိုတော့ဒီခင်ဒီဒရင်နေတဲ့ဒီကိစ္စကကျွန်တော်တို့ရဲ့အသွေးအသားတွေကိုဖဲ့နေလို့ပါပဲတူတူပါပဲကျွန်တော်တို့လက်သိဆက်ရင်လက်ထိတ်နာရတဲ့လူမျိုးအခုခင်းချင်းကိုကျွန်တော်တို့ကြားတယ်ကျွန်တော်တို့တွေ့တယ်ကျွန်တော်တို့မြင်တယ်ဟုတ်ပြီကျွန်တော်တို့ဘယ်လိုလုပ်ကြမလဲပြီးတော့ဒီလက်ရှိရောခိုင်းရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်လိုကူညီကြမလဲဘယ်လိုဝင်ရကြမလဲဘယ်လိုမျိုးကျွန်တော်တို့ဒါဘယ်လိုပြောမလဲဗျာကျွန်တော်ရခိုင်ရောရှင်းနေရခိုင်ရှင်းနေဆိုတော့ရခိုင်ကိုသူတို့အရန်ကြောက်ဆိုတော့ကြောက်တဲ့အတိုင်းပဲသူတို့ကလက်ရှိသူတို့ကြောက်ကြံကြံတော့ဗျာကျွန်တော်ပြောပြီးသားခွေးယူကခွေးယူလို့ပဲမဲမင်းကကြိုက်ပါဆိုတော့အမျိုးသမီးတွေကိုမရင်းချင်းဆိုတော့ဒီလိုမျိုးမရင်းချင်းတာအခုမှလားမဟုတ်ဘူးဗျမြန်မာတနိုင်ငံလုံးပတ်ပြီးလှုပ်နေတာဆိုတော့ကမ္ဘာမှာလူကြီးရဲ့အများဆုံးကအမျိုးသမီးတွေပါပြီးတော့အားနွယ်တဲ့ဒါပေါ့တော့ဒါအမျိုးသားနဲ့အမျိုးသမီးဆိုအားနွယ်သူတွေပေါ့ဗျဆိုတော့ဒီကောင်တီကရှီတန်းကလည်းမပြန်ရဆိုတဲ့အခါကျတော့ပြီးတော့ကိုယ့်သူ့ရဲ့ရန်သူဟုတ်လား
သူတို့မြင်တာဘယ်လိုတွေးနေလဲသူတို့ကလူမျိုးကြီးခွဲခြားပလိုက်ပြီဟာရခိုင်ကအကုန်လုံးကသူ့ရဲ့ရန်သူဖြစ်သွားတာရခိုင်ကအကုန်လုံးကိုသူတို့ကလှုပ်ချင်တာလှုပ်တယ်ဆိုတော့ရခိုင်ပြည်နယ်ကြီးတစ်ခုလုံးလက်လွတ်ကမယ်ဆိုတော့လေသူတို့သိတယ်ကောင်းကောင်းသိတယ်အဲ့တော့သူတို့လက်လွတ်ကမယ်ရခိုင်ပြည်နယ်မှာအခုလူမျိုးသူတို့တွေကလုပ်ပစ်ခဲ့တာဘလောက်တောင်ရက်ဆက်ကြုံမှာသွားလဲဒါကြောင့်မှာဂျန်ကိုမှနေနေကြဒါဂျန်ကိုကနေပြီးကြည့်နေတယ်ကျွန်တော်ရဲ့ဒါမိပါတယ်ဟာကျွန်တော်တို့ခြားသောဒေသအသီးသီးမှာကြည့်နေတယ်ကျွန်တော်ရဲ့မိပါတယ်ပြီးတော့နိုင်ငံတကာကနေကြည့်နေတယ်ကျွန်တော်ရဲ့မိပါတယ်ကျွန်တော်ကိုယ်၌လည်းဒီနေ့တမင်းကိုတမင်းအောင်စားဖို့တော်တော်ခက်ခဲနေပါတယ်ဒါကအမှန်တရားကိုကျွန်တော်ပြောတာကျွန်တော်မိပါတယ်လေဒီလိုပဲခံစားမိမယ်လို့ကျွန်တော်ယူဆပါတယ်ဒါပေမဲ့ဘိုးချုပ်ထုံးမြတ်နိုင်တဲ့အာရခိုင်ကတော့လုံးဝကိုသီးခံမှာမဟုတ်ဘူးဟုတ်ပြီအဲ့ဒီမှာလည်းကျွန်တော်ထပ်တွေ့ရတာကမွတ်စလင်လက်နက်ကင်အဖွဲ့တွေထပ်တွေ့ရဆိုတော့ APL ဘိုးချုပ်ထုံးမြတ်နိုင်ပြောပြီးသားတပ်ဖွဲ့ဝင်တဦးချင်းစီတိုင်းကိုဖြစ်ပြီးသွားမှာပြင်းပြင်းထန်ထန်ဖြစ်ပြီးသွားမှာရခိုင်ပြည်နယ်ကုလုံးကိုလည်းပဲဘုတို့ထုံးမြတ်နိုင်တဲ့ AA အပိသက်တိုက်ခိုက်တိမ့်ပိုက်သွားမယ်ကျွန်တော်ဒီနေ့ပြောတဲ့စကားအတီးဖြစ်တယ်ရခိုင်အာရခိုင်ပြည်အောင်စုအာရခိုင်ပြည်နယ်ကြီးကိုရခိုင်တွေတိမ့်ပိုက်ပါတော့မယ်ဘလို့မှတားလို့မရတော့တရုတ်လည်းဝင်တားလို့မရဘူးအမေရိကလည်းဝင်တားလို့မရဘူး UK လည်းဝင်တားလို့မရဘူးပြည်လည်းဝင်တားလို့မရဘူးရုရှားလည်းမလာနဲ့ရခိုင်ကဒီလိုရှင်းတာကျွန်တော်ရခိုင်နဲ့ပြတ်တက်ပြီးတော့ပြောရဆိုရင်ကျွန်တော်တကယ့်ကိုမော်ဒီဖြစ်ကြပါဆိုတော့ရခိုင်အကြောင်းရခိုင်ပြည်သူတွေအခုလိုဒီနေ့လိုမျိုးခံစားကြားလိုက်ရတာကျွန်တော်တို့တကယ်ကိုဘလို့မှန်းကိုကျွန်တော်နေလို့မရအောင်တနည်းကိုဆိုတော့ဒီအကြောင်းကိုပြောဖို့ရှာတာကျွန်တော်ဖះကနေဘလို့ပြောမလဲဆိုတာတော့ကျွန်တော်စဉ်းစားရခက်နေပါတယ်။ဘာကြောင့်လဲသူတို့လောက်သွားတာဒီအရန်ကိုရက်ဆက်ရုံမှာလုံးနေကျွန်တော်တို့ဘလို့မှန်းကိုမထင်မှန်းဘူးကျွန်တော်လည်းလူသားတူကျွန်တော်လည်းတိုက်ပွဲဝင်ခဲ့ဘူးတဲ့သူဆိုတော့ကျွန်တော်လည်းနေမြေဒေသအသီးသီးကိုကျွန်တော်တွားခဲ့တဲ့သူဆိုတော့ကျွန်တော်တို့ဂျန်သူကိုကျွန်တော်တို့တွေ့နေအောင်မှကျွန်တော်ဒီလိုမျိုးမလုပ်ဘူး။ရသပြည်သူဆိုဝေးစွာစိတ်ကုန်းနေတော့ကျွန်တော်မဖြစ်မှာဘူး။လူသားချင်းပြဆိုတော့စကြောင်းကြီးကဝင်လာတယ်ပြီးတော့ဂျွာတွေကလူတွေကိုအကုန်စုခိုင်းတယ်ပြီးတော့အဲဆူရက်တစ်ခုထဲမှာရှစ်မြယောက်ျားလေးမှန်တယ်များမိန်းကလေးတို့အကုန်ခွဲထုတ်တယ်ပြီးတော့အဲယောက်ျားလေးတွေပါလာတဲ့ဝေစာအင်းကြီးကုန်ချုပ်အဲ့ဒီဝေစာအင်းကြီးတွေမျိုးလုံးတွေကိုစီးတယ်လက်တွေကိုစီးတယ်ပြီးတော့အချမ်းတဏီယာကိုခွဲထုတ်ခေါ်သွားတယ်ပြီးတော့အဲ့ဒီနေရာမှာရေးဆက်ဆက်အတိုင်းသားကြားနေရအတိုင်းသားကြားနေရကြားနေရတဲ့သူတွေကဟာငါသားပါဝါလာဟာငါသမီးကိုလုံနေတာလားဟာငါအဖေကိုလုံနေတာလားငါအဖိုးကိုလုံနေတာလားစဉ်းစားကြည့်ပါဦးလေသူတို့ရဲ့ခံစားချက်ကြည့်ဦးကလေးငယ်လေးတွေထမင်းမစားရဘူးထမင်းမချွေးမနေအဲ့ကောင်ကြီးလမ်းမပေါ်မှာပြစ်ထားခဲ့တယ်ကျွန်တော်ရဲ့မိပါတယ်ကလေးတိတိလေးတွေရေမတိုက်ဘူးကျွန်တော်တို့မှာခိုင်းနိုင်ကြစကလုံးကိုမရှိတော့အဲ့တော့မင်းအောင်လှိုင်းဘောမနေတဲ့သူတွေကိုကျွန်တော်ဒီနေ့ပြောမယ်မင်းတို့လည်းတစ်ချောင်းမှမလွတ်စေရဘူးဘတော်မှမလွတ်စေရဘူးမင်းတို့ခြိုက်တဲ့နိုင်ငံကိုသွားလုံးဝမလွတ်စေရဘူးကျွန်တော်တို့ပြည်သူကလုံးဝခွင့်လွှတ်မှာမဟုတ်တော့လုံးဝခွင့်လွှတ်မှာမဟုတ်တော့ဘူးဒါကချင်းဆိုတော့ဟုတ်တယ်ဒါဆိုတော့စီးပွားရေးကြောင့်ဘာဖြစ်လို့ပါညာဖြစ်လို့ပါကျွန်တော်တို့ပြည်သူတွေလက်ခံပေးတယ်ကျွန်တော်တို့ရဲဘော်တွေသဘောကောင်းတယ်ဖမ်းမိတာတော်မှာလမ်းမှာဖမ်းရင်းနဲ့စလိတ်လေးကိုထုတ်တိုက်သေးတယ်ကျွန်တော်တို့ရဲဘော်တွေကဟဲ့လားမန္တလေးမှာဆိုရင်တိုက်ပွဲအတွင်းမှာမိခဲ့တဲ့သူတွေဒဏ်ရာတွေပါနေတော့သူအသေးအံလူတယ်ဆိုတော့အတီဒီဒီအသေးအံလူတဲ့သူကိုဘယ်သူကထည့်ပေးတယ်ထင်လဲကျွန်တော်မိပါတယ်ကျွန်တော်တို့ပြည်သူကဝေးတက်ဖွဲ့ဝင်နေသူတို့ရဲ့ခန္ဓာကိုယ်တွေကသူတွေကိုဖောက်ပြီးတော့မိလာတဲ့ရန်သူသွေးလို့နေလို့ကဲသွေးသွင်းပေးတာလေဗျာဆိုတော့လက်ရှိဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့ကျွန်တော်တို့လုပ်ခဲ့တဲ့အလုပ်ရာတွေနဲ့ကအရန်ကိုကွာခြားလုံးအားကြီးနေပြီ။အရေးကြီးဆုံးချက်ကတော့ဒီနိုင်ငံရဲ့စစ်ခွေးမိစာတွေအမြန်ဆုံးကျွန်တော်တို့တုတ်တင်ရှင်းလင်းနိုင်ဖို့ကအရေးကြီးဆုံးပဲဗျာ။ကျွန်တော်တို့ပြည်သူတွေကျွန်တော်တို့ကလေးတွေဒီလိုခံနေရတာကျွန်တော်တို့မမြင်ရတော့ပါဘူး။ဒါကြောင့်လည်းပဲအာလုံးပူပေါင်းဆောင်ရွက်ဖို့ဖိတ်ခေါ်နေတာပါ။ရခိုင်ကတော့လုံမှာပါ။ရခိုင်အကြောင်းကိုပြောနေရင်းနဲ့ကိုကျွန်တော်ပြောမကုန်နိုင်ဘူးဗျာ။တကယ်ကိုပြောမကုန်နိုင်ဘူး။အဲ့တော့အမျိုးသမီးငယ်တွေကိုလည်းမရင်းကျင်သွားတယ်ပြီးတော့မရင်းကျင်ပြီးတော့အစာဖြောက်ခဲ့တယ်လူသမီးငယ်လေးတွေသူတို့တွေလူတူတွေလာမဟုတ်ဘူးတက်ဖွဲ့လိုက်ကြီးတက်ဖွဲ့လိုက်ကြီးနိုင်ကျင်သွားတာတက်ဖွဲ့လိုက်ကြီးဝိုင်းပြီးတော့တော်တော်ဆွေးနော်အဲ့တော့မင်းတို့မိမရှားနေလာမင်းတို့မိမရှားနေလာမင်းတို့ကတခေတ်ကိုခွေးမျိုးမင်းတို့ကခွေးလောက်တော့မှသစ္စာမရှိတဲ့ကောင်ခွေးလောက်တော့မှသိဉာဏ်မရှိတဲ့ကောင်မင်းတို့အဲ့တော့မိမရှားနေတယ်ဆိုရင်လည်းပြောအလောက်တိကျံမဲ့လုံးအားကြီးတယ်ဗျာဟုတ်ပြီနောက်တစ်ဒီဘုတ်ကျွန်တော်ကြည့်အောင်ဗျာခနာကိုစိတ်ပိုင်းကိုတစားစီကောက်နေရတဲ့မြင်ကွင်းမျိုးလေးကျွန်တော်ရဲ့မိဘတွေအခုစိတ်ကူးလေးကြည့်ကျွန်တော်ဗီဒီယိုကိုကြည့်နေနေစိတ်ကူးလေးနဲ့မှန်းပြီးတော့ခန်းစားကြည့်ပေးပါလက်တို့ခြေောက်တွေကလင်းငယ်တွေရဲ့စိတ်ပိုင်းတွေအမြင်တက်လို့မရတဲ့အသားစားဘယ်တော့ခွဲခြားလို့မရတော့နော်ဟုတ်ပြီဒီခန္ဓာကိုယ်ရဲ့စိတ်ပိုင်းလေးတွေကိုလိုက်ဆက်ရင်တော့မှဒါလူပါလားလို့တော့ကျွန်တော်ခွဲလို့မရဘူး
ငါအဖေလားငါအမေလားငါညီမလားငါသမီးလားဘာညာဆိုတော့မပြောနဲ့အကုန်လုံးကချုပ်ပြစင်းမြတ်ကျွန်တော်ပြောချင်တာကဒါကကျွန်တော်တို့ခံလိုက်ရတာကျွန်တော်တို့ခံလိုက်ရတာဟုတ်ပြီခြားတော့ဆိုရှယ်တွေမှာခြားတော့သတင်းတွေမှာကျွန်တော်တို့တွေ့ရပါဘသူတွေကြောင့်ဘယ်လိုဖြစ်သွားတာလဲမိန်းမဆောင်ပွဲကျင်းပတယ်ဟုတ်ပြီမိန်းမဆောင်ပွဲကျင်းပတာကဘယ်သူလဲမင်္ဂလာဆောင်ဝတ်ချင်းပါတဲ့သူကပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်အမျိုးသမီးရဲ့မင်္ဂလာဆောင်တဲ့ရှင်းဖို့ရှင်းဘက်တွေညီကိုတို့မင်းတို့အလောက်တောင်မဲ့အသုံးမချရလားမင်းတို့မင်္ဂလာဆောင်တင်တာငါတို့သိတာပေါ့မင်းတို့လုံးမလောက်ဘူးလေမင်းတို့ကနေကြောင်းရဲ့ကာကွယ်ရေးရှိလားပြီးတော့စက်တက်ရေးရေဒါဂျာပြတ်ထောက်လန်းနိုင်တဲ့အနေထားရှိလားဆိုတော့ဒီလိုမျိုးဘုံကျင်းတိုက်ခိုက်မှုတွေမလုပ်ခင်မှာအဲ့ဒီညကလေးကအချမ်းမဲ့စက်ကောင်စီလေတပ်ကနေပြီးတော့ကင်းထောက်သွားတာကဲတော့ပြီးတော့မှမင်္ဂလာဆောင်တဲ့ခန်းသားကြီးတကယ့်ကိုမြဲမြဲဆန်ဆန်ကျင်းပနေတဲ့ချိန်မှာပေါ့900ဘုံနှလုံးကိုတက်တယ်ကျဲချခဲ့တာ။သွားပြီပေါ့။သွားပြီပေါ့စုပ်ပြတ်တက်တယ်။900ဘုံနှလုံးဆိုနဲတာပေါ့နော်။မလုတ်ကဘူး။မလုတ်ကဘူး။မလုတ်ကဘူး။မလုတ်ပါဘူး။ရတာပြည်သူတွေပါသွားနိုင်။အခုလည်းပါသွားတာ။အခုချိန်ထိလူစင်းကောင်းလို့မရဘူး။ပြီးတော့ဖြစ်ဖြစ်ချင်းကတော့ဘောနဖြစ်ဖြစ်ချင်းကာလနောက်ပိုင်းတနင်္ဂနွေနေ့ကြာတဲ့ချိန်မှာအော်ဒဏ်ရာရသူတွေဘယ်သူတွေကြံခဲ့အောင်မလဲ။တို့စနာပြမသိမရှိလေးတွေဖြစ်နေရတယ်ဘလို့ကဲထုတ်ကြမလဲသွားကောက်လို့မရဘူးစစ်ခွေးမိစားတို့ကလက်လက်ကြီးနေတယ်ရေစက်ပြစ်နေတာထပ်ပြစ်သေးတာသူတို့ကပြင်ဆင်ပြီးသွားပြီပြင်ဆင်ပြီးသွားပြီရန်သူကိုရှော့မတက်ပါနဲ့ဘေးပေါ်မှာဖြူရှိရှိပြဘလောက်ပဲနေကနေပါစေကျွန်တော်တို့တတိမလွတ်ပါနဲ့ဆိုတော့ဒီခင်းချင်းဒီလိုတွေဖြစ်တာတွေကကျွန်တော်တို့တခက်ကိုနှမျိုးကိုကောင်းနေနှမျိုးကိုကောင်းအချို့တွေအရန်ကိုရိုးသားလုံးနေအချို့တွေအရန်ကိုပေါ့ဆလုံးနေကျွန်တော်ကဒါကြောင့်မင်းတို့အလောက်တောင်ပဲအတော့မကြရလားဆိုတဲ့စကားမျိုးကိုကျွန်တော်ဂျင်းထဲကနာတော့လို့ကျွန်တော်စိတ်နာဘလပွားနေကျွန်တော်ပြောခဲ့ချင်ဖြစ်တယ်အလောက်တော့အတော့မကြရလားငါရဲပေါ်လို့ဂျင်းမီကျွန်တော်တိုက်ပွဲတစ်ခုမှာနီးပညာလိုပါတယ်ကျွန်တော်ရဲ့ညီကိုတွေဆိုတော့ဒီနီးပညာနဲ့ပတ်သက်ပြီးတော့အခုချိန်မှာကျွန်တော်လှုပ်ဆောင်နေရတယ်အများကြီးရှိပါတယ်အချို့အရာတွေကိုထုတ်ပြန်မပေးသေးတာပဲရှိပါတယ်ဆိုတော့ဒီနီးပညာမှာအများကြီးပါပါဒီကြောင့်ရင်ကာကွယ်ရေးကိစ္စမျိုးတွေပြီးတော့ရင်ရေဒါထောက်လန်းမှုပြီးတော့မိမိရဲ့ area မှာကျွန်မစက်ကောင်စီဘယ်လီစိတ်ကနေတော့ဘယ်လီရင်တွေဝင်လာမလဲပြီးတော့ကိုယ့်ရဲ့ဘယ်ကိုက်ကွာဝေးမှာကျွန်မစက်ကောင်စီလေရင်ဝင်လာနိုင်လားကျွန်တော်တို့ထောက်လန်းလို့ရနိုင်တဲ့ဒီပညာတွေရှိတယ်လေ့လာပါလေ့လာပါဖုန်းပုတ်ပြီးတော့ပဲပြည်သူတွေရှိရလိုက်တောင်းမနေပါနဲ့ကျွန်တော်ညီကိုတို့ဖုန်းပုတ်ပြီးတော့ပဲကမ်ပိန်းတွေလုပ်မနေပါနဲ့ကျွန်တော်ရဲ့တငယ်ချင်းတို့ဂျန်သူကခင်ဗျားတို့ရဲ့ခေါင်းပေါ်မှာအချိန်မီဝေးရှိတယ်ဘာကိုသတိမပြတ်ပါနဲ့ဆိုတော့ခုဖြစ်သွားပြီကျွန်တော်လည်းချိန်မှာကျွန်တော်ဒီတရင်ကိုပြန်ကြရတယ်ကျွန်တော်ကမလုံးကဓမ္မဖတ်တော်သားတွေအကုန်လုံးရှင်ခွဲပလတ်ပြောစရာစကားကိုမရှိတာဒါကြောင့်ဒီကနေ့ကတကယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့သတင်းဆိုးကြီးနှစ်ခုကိုကျွန်တော်ကိုယ်နိုင်ပြောနေရတာတော်တော်လေးကိုစိတ်ချမ်းမြေ့စရာပါဒါပေမဲ့လည်းကျွန်တော်တို့ပြောရပါမယ်ဆိုတော့ဒါတွေကိုပြောနေခြင်းကလည်းပဲကျွန်တော်တို့တတိရှိဖို့ပြီးတော့ပြည်သူတဦးချင်းစီတိုင်းကျွန်တော်ခုနပြောနေတယ်ကျွန်တော်တို့သမင်းစားနေခြင်းနဲ့တနက်တနေ့ဖောင်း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 နဲ့ကျွန်တော်တို့အိမ်တွေကိုတကားဆောင်ဖွင့်ပြီးတော့ကျွန်တော်တို့ရဲ့မျက်နာကိုစစ်ပနက်နဲ့တနင်းခဲ့တဲ့အရာတွေကအိမ်တိုင်းအိမ်တိုင်းကိုရောက်လာနိုင်တယ်ပြီးတော့လူသားတိုင်းတွေလက်ရှိပြုလုပ်နေတယ်ဆိုတော့ကျွန်တော်အမှန်တည်းအမှန်ကားအမှန်တရားတွေကိုကျွန်တော်ပြောနေတာပါအချို့ကစားဝတ်နေကြီးစားဝတ်နေကြီးတို့အလုပ်တွေအလုပ်တွေရုံးကန်ရုံးကန်ရင်းနေကျွန်တော်တို့ရဲ့တော်လှန်ရေးကိုမေ့သွားနေမေ့နေကြတယ်ဆိုတော့ကျွန်တော်တို့မေ့လို့မရဘူးကျွန်တော်တို့မေ့လို့မရဘူးအဲ့တော့လက်ရှိ2023ကနေအာနာတင်းချတယ်ကျွန်တော်တို့အခုဆိုရင်3နှစ်ကျော်ခဲ့ပြီဒီ9နှစ်အတွင်းမှာအပြတ်ဖြတ်ရမှာဒီစစ်ခွေးတွေဒီ9နှစ်အတွင်းမှာကျွန်တော်တို့အပြတ်ဖြတ်ရဒီ nga နစ်ကြော်သွားပြီဆိုရင်သူတို့ဘက်ကလည်းရွေးကောက်ပွဲကိုမဖြစ်မနေလုပ်မယ်လို့ကျွန်တော်တို့တရင်တိကျရပြီးသွားပြီရွေးကောက်ပွဲလုပ်ပြီးသွားရင်တော့ဒီထက်ပို့ပြီးတော့ရှည်သွားနိုင်တယ်တော်လန်ကြီးကဒါကြောင့်ဒီ nga နစ်အတွင်းမှာကျွန်တော်တို့အတူတူရုံးကြမယ်ဒီ nga နစ်အတွင်းမှာဒီစစ်ဖက်နက်ကလုပ်ဖို့လုပ်ကြမယ်ဒါကြောင့်ကျွန်တော်ရဲ့မိပါတွေအားလုံးဘေးနေကင်းရှင်းဖို့အတွက်မိမိတို့ရဲ့အသက်ကိုမိမိတို့စောင့်ပါကဲဒါကတော့ရေဘော်ရှန်လေးရဲ့ဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့ဒီနေ့ဒီမှာတော့တော်တော်လေးစိတ်မကောင်းတဲ့ပုံစံတွေ့ရပါတယ်เนาะစကားပြောတဲ့ဟာလေးတော်တော်လေးကိုเนาะစေတနာပါပါနဲ့ပြောတဲ့စကားလေးတွေဖြစ်ပါတယ်เนาะအဆင်မပြေတာရှိလေအားလုံးသူနားလည်ပြီးကြပါဘောเนาะဘာလို့ဆိုသူလည်းတော်တော်လေးကိုစိတ်မနိုင်ခဲမြဖြစ်နေတွေ့ရတယ်ဘောเนาะတကယ်လည်းသတင်းကစိတ်မကောင်းစရာဖြစ်နေတော့เนาะအဲ့တော့ဘာပြောပြောเนาะခုလိုမျိုးဟာတွေထပ်ပြီးတော့မကြားဘဲနဲ့ဒီတစ်ခေါက်နောက်ဆုံးဖြစ်ပါစေလို့ဆုတောင်းနေတယ်ဘောเนาะဗီဒီယိုလေးကဒီလောက်ပါပဲစာဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ